อวิบันเอาลักขันไปแบบประตูมาเราเลยกู้เสียขันบูกู้ภาษาอังกฤษขันกู้เป็นแม่ขันมีเสกทุกข์ยาวขันมีประตูมาเราไม่ได้บุเลยเนาะเลยเนาะเจ้าไหลอันนี้ซูบีมากู้บอกกูเลยหลุมไม่ยังเลยหลุดเดียวสาวข่าวอะไรอาจารย์หลุดข่าวอะไรรู้เลยกูไม่รู้จะทำเช่นเดียวอะไรหลุดเลยล่ะผมเลยกู้ไม่ยังเลยหลุดแบบนี้เก้าเก้าลิ้นเด็กเขาหลุดลึกชาแหละลึกชาแหละเลี้ยงพาลึกชาเลยก็ไม่ซันติโพสว่าดีซ่าจนเราอ่ะคือจนส่วนตะชิงนี่เปลี่ยนหลุดแต่ป่ะตะชิงส่วนนี้บาชิงเปียงสู่ว่าမျိုးนี้สู่อู้สู่อู้เนี่ยตะมีตะชิงนี้ส่วนนี้ตดมาแล้วปอกได้ไจ่จ่าเลยป่ะไล่ซ้อจ่าเลยสู่กึชิไปดาอ๋อนี่ดาโหโยชินพี่รอซันติบีหาเลยชิไปได้ไอ้อะไรမျိုးส่วนไอ้อะไรမျိုးลักษณะไอ้อะเราลงมั้ยอู้อ่ะมาทอมมานั้นพั่นชินสู่อย่างงัวซ้าบ่อแล้วรอပြန်နေပိစဝဲချုပ်လိုက်ကမန်းကနကဝဲဖင်းနေပေါ်ရင်းနေပေါ်အဲ့လိုတော့လုံးဝမလုပ်တော့ဘူးဒီလိုဒီဇိုင်နာကြီးတွေနဲ့တေချာတိတိကျကျလေးချုပ်တိတိကျဝဲအဲ့လိုလေးပရိသတ်ကိုအရင်ကလည်းတံမိုးထားတယ်အခုလည်းတံမိုးဒါမဲ့တံမိုးထပ်မြင့်လိုက်တာဟဲ့ငါပရိသတ်ကိုဘလုံးနေပိစချင်တယ်ဒီ fashion နီးအမိုက်စားနဲ့နိုင်ငံတကာထွန်းဘာဖြစ်လဲကိုမြန်မာပြည်ကလူကဝင်နိုင်ငံတကာကြီးထိုးပေါက်နိုင်ပြီဆိုရင်ဒါကိုမြန်မာပြည်ဂုံယူရမှာပဲကျွန်တော်တို့အဲ့လိုမှတ်ထားတယ်ဘသူပဲဖြစ်နေပါစေအဲ့တော့ကျွန်တော်ကတိတိကျတိတိကျကျလေးနဲ့ဟိုမထော် fashion မဟုတ်ဘဲနဲ့ဟိုစမ်းတတဲ့ fashion နဲ့ကတော့ဝတ်မယ်စားမယ်ဘာလို့ဆိုတော့ကျွန်တော်ကဒီ trend ရှိနေမှာကျွန်တော်တို့ကဒီ online မှာလှုပ်ရှားလို့ရမှာစီးပွားရှာလို့ရမှာအဲစာမွေနေရှာလို့ရမှာအဲ့လိုဖြစ်နေတဲ့အတွက်နည်းနည်းပေါ့ပြိတ္တလုံးဝမျက်စိမနှောက်တဲ့ပုံစံအားလုံးလည်းအဆင်ပြေမဲ့ပုံစံမျိုးနဲ့ကိုကျွန်တော်ကလှုပ်တာဟုတ်ရတူးဆိုရင်လည်းအခုကຫນွေဆိုးတခြင်းလေးလှုပ်ထားရဲ MV လေးရိုက်ဖို့ season နေရဲပေါ့နော်ဆိုတော့ဟိုကိုပိုင်းတခြင်းလေးလေဒုတိယတခြင်းလေးလူပြိုလေးဆိုတဲ့တခြင်းလေးလည်းလှုပ်ပြီးတော့အခုနောက်ထပ်တစ်ပုတ်ပေါ့နော်သူဆိုတဲ့တခြင်းလေးလည်းရူလှုပ်ဖို့လေးရှိရဲပေါ့နော်ဆိုတော့ဟိုကာဘာဆောင်ရဲ့သဘောတရားကတော့ရတူးစိတ်ရင်းကတော့အမှန်တိုင်းပြောရင်ပေါ့နော်လူတိုင်းပဲလေနော်ကိုကြိုက်တဲ့တခြင်းလေးတွေကိုပြန်ဆိုခြင်းနဲ့စိတ်ရှိမှာပဲအဲ့ဒီနေရာလေးမှာဒီပုံစံနဲ့ပြန်ဆိုတာမျိုးမဟုတ်ဘဲနဲ့ကို့စတိုင်လေးနဲ့ကိုပြန်ဆိုတာကိုဒါတမှုစမ်းသစ်ပြီးဆိုရယ်ပေါ့နော်အဲ့ဒီနေရာမှာတော့ကွဲပြားမှုလေးကတော့ရှိမယ်ဥမာရတူးတို့ပြင်လင်းပြောရင်တော့ဟိုမောင်းငါလို့ပေါ့ပတိမာချက်တဲ့မောင်းငါနဲ့လက်ပတာမှာချက်တဲ့မောင်းငါနဲ့ရန်ကုန်မှာချက်တဲ့မောင်းငါနဲ့မတူဘူးမတူဒါမှစားတယ်ရစားတာတော့တခုစင်ကောင်းတယ်လေနော်အဲ့တော့အကြိုက်ချင်းလဲတူမှာတော့မဟုတ်ဘူးပေါ့နော်အဲ့ဒီအပေါ်မှာဝေဖန်မှုကိုလည်းခံနိုင်ရှိရမယ်ပြီးလို့ရှိရင်ကို့ကိုဘယ်လိုခေါ်ဖွင့်လဲဆိုတော့ကောင်းစေခြင်းနဲ့အပြူတဘောဆောင်တဲ့ဝေဖန်မှုမျိုးဆိုလို့ရှိရင်လည်းကိုကတကယ်ကိုလက်ခံပြီးတော့ပြုပြင်ဖို့လေလိုအပ်တယ်လို့ရတူကထင်တယ်ပေါ့နော်ဒါကြောင့်မလို့ရတူကတော့ကို့ကိုဝေဖန်လာရင်လည်းနားထောင်ပေးတယ်ဒါပေမဲ့မခံစားဘူးအဲ့ဒီထဲမှာမှကို့မှာအုံနောက်ရှိရဲကိုကနှလုံးသားတစ်ခုလည်းရှိတာမဟုတ်ဘူးလေခံစားရတာကြီးပဲဆိုဒီနှလုံးသားကြီးကပေါက်ထွက်သွားမှာပေါ့ဆိုတော့ကို့မှာအုံနောက်ရှိရဲခါကျကို့အုံနောက်နဲ့ကို့စဉ်းစားဆုံးဖြတ်တယ်ဒါဒါလေးကတော့ဟုတ်တယ်သူတို့ပြောတာမှန်နေတယ်ပေါ့နော်ဒါကတော့ဟိုဒါကပုတ်ကွေကြီးအရာတိုက်ခိုက်တာမျိုးဖြစ်နေတယ်ဆိုရင်လည်းကိုကဖယ်ချလိုက်တယ်ပေါ့နော်ဆိုတော့ရှေ့ဆက်ပြီးတော့တချင်းတွေကိုဖြတ်စည်းရဲလို့သဘောမထားပဲနေပေါ့နော်ဒါအရသာမတူဆိုတဲ့ပုံစံမျိုးလေးဒါမဲ့ဆော့ဆော့ကပြောသလိုပေါ့ရှေ့ရဆိုခဲ့တဲ့တချင်းဆိုတာနားဆွဲပြီးသားလေကိုကြီးကနားဆွဲပြီးသားဆိုတဲ့ခါကျဒါနဲ့တော့ရှည်ရင်တော့အမှန်တိုင်းပြောရင်တော့ဘလို့မှဟိုနားထဲတန်းဝင်မှာတော့မဟုတ်ဘူးဒါမဲ့အရသာအစ်စ်ကလေးတစ်ခုစားကြည့်နေပေါ့စားကြည့်ပေါ့သဘောလေးဖြစ်သွားမှာပေါ့လေနော်ရတူကအဲ့လိုလေးဟိုဖြစ်တယ်နော်လေးလေးဘလို့ထင်လဲကျွန်တော်အထင်လေးပြောချင်တာတော့အဲ့လားလေးနဲ့ပတ်သက်တော်တော်ပြောချင်နေတာပြောချင်အခုကတော့ဒါဖြစ်ပြောလိမ့်မယ်သူဆိုလဲအခုဒါကြက်သေးကောင်းမောင်းနေတာတချင်းဆိုတော့ကိုရှေးကအရင်ကတချင်းတွေကိုပြန်ဘာချင်းပြောင်းစုံနေရသူဆိုလဲအခုဘာလဲခုနွယ်စုအရင်ကြက်တချင်းပဲဒါသူဘလို့ပြောင်းစုံလဲဆိုတော့သူကြည့်ရမှာကိုဆိုလဲအခုရွှေသုံးတချင်းရွှေသုံးတချင်းဆိုတာတကယ်ကိုတိတိကျကျစုံတော်မြိုင်ဆိုတဲ့တချင်းတွေကနေဆွဲထုတ်ပြီးတော့ကွာဆိုရတာအဲ့ဒါကိုလဲကွာအကောင်းဆုံးဖြစ်အောင်လုပ်မှာအဲဒါသူလဲသူစိတ်မှသူရှိတဲ့သူအကောင်းဆုံးလုပ်မှာကိုလဲကိုစိတ်မှပြန်အပရိသတ်ကိုလဲအကောင်းဆုံးလုပ်ဖြစ်မှာဒါပေမဲ့ကျွန်တော်တို့ကတော့ဘလို့လုပ်ရလဲကျွန်တော်တို့ဒီမှာကျတော့ဟိုရွေးချယ်ပိုင်ခွင့်ကဟိုအကောင်းဆုံးဖြစ်အောင်လုပ်တယ်ဆိုရင်ချိုးချတော့ပြောတယ်ပေါ့နော်ဒါပေမဲ့အနောက်တက်တဲ့လူငယ်တွေနဲ့ဆိုင်ကျွန်တော်တို့ကရွေးချယ်ပိုင်ကိုမရှိဘာလို့မရှိတာလဲဆိုတော့သူတို့ကဒီကာဘာဆောင်တစ်ပုတ်ဆိုလိုက်ပြီးဆိုသူတို့ကြိုက်တဲ့တချင်းတစ်ပုတ်ကိုကာဘာကိုအမျိုးဆုံးဆိုလို့ရတယ်လုပ်လို့ရတယ်သူတို့ကတချို့လူငယ်တွေကတိတ်လူမသိသေးတဲ့ခါကျတော့တီးရလဲခွန့်လွတ်တယ်ကျွန်တော်တို့မှကျကာဘာဆောင်ဆိုမယ်ဆိုရင်ခွန့်တောင်းရတယ်ပြောရတယ်အခက်အခဲမျိုးစုံရှိတယ်ဒီပိုက်ဒီလိုညှိမယ်တခါကျရင်ကိုဆိုနေတဲ့တီးလုံးတန်စင်ကိုကြိုက်လားမကြိုက်လားပြပေးရတယ်ကျွန်တော်အဲ့လိုပြကြီးမှကျွန်တော်လုပ်ရတယ်ပေါ့နော်ရိုက်ကူးရေးစားအဲ့အဲ့လိုမျိုးအဲ့တော့တခုပြောချင်တာကာဘာဆောင်ကဆိုလို့ရပါတယ်အငယ်တွေရောအကြီးတွေရောကြိုက်တဲ့လူဆိုလို့ရတယ်ကျွန်တော်တို့လက်ခံတယ်တခုရှိတာကာဘာဆောင်ဆိုပြီးဆိုရင်တချို့အစ်စ်ကလေးတွေကရှိတယ်တချင်းရဲ့နောက်ဒီဘိုက်ပါမယ်နှစ်ဘိုက်ပါမယ်သုံးဘိုက်ပါမယ်ဆိုတော့တချင်းအတိုင်းကိုမသွားဘူးတချို့ဂျားထဲမှာလုံးဝဖျောက်ချလိုက်တာတချင်းတွေတချင်းဒီဘိုက်လိုဖျောက်လိုက်တယ်တချို့ဆိုအခုနေအခုကော်မတီတယောက်ဆိုတာကတွေ့တယ်အခုတောင်းမန်ပါရင်မင်းစီကိုပေါ့အဲ့မှာဆိုရင်အရင်ကကိုရင်ကိုတို့နောက်ဒီမြစ်လူတွေအများကြီးဆိုတာရှိအဲ့မှာသူကအလဲဘိုက်တစ်ဘိုက်ဖျောက်ချတာလေအဲ့မှာနည်းနည်းဆိုလင်းနဲ့နားထောင်နေတာဖီးရငုတ်ကွာဆိုလဲဆိုတော့တီးလုံးပြောင်းလို့ရတယ်ပေါ့နော်ဟိုဒီစာသားကတော့ဒီဘိုက်လုံးချမ်းလို့မရဘူး။အဲ့အတွက်ဘယ်သူမှတာဝန်ရှိလဲဆိုတော့ဆိုတဲ့လူမှတာဝန်ရှိရဲ။သူတို့မှကဟိုသူတို့လုပ်ခွင့်ပေးထားတယ်ဟိုကာဘာဆိုင်ပိုင်ရှင်တွေကပေးဆိုလို့ရတယ်။အဲ့တော့သူတို့ကအခွင့်အရေးယူပြီးတော့တချင်းတွေအပိုက်လောက်ဖြုတ်လိုက်ရင်ဒါနားထောင်လို့မကောင်းတော့။တချင်းတချင်းတိုင်းသွားပြီးတော့ဒီစာသားလုံးဝမပြောင်းနဲ့တီးလုံးကြိုက်သူလိုပြောင်းဘာရှင်ကြိုက်သူလိုပြောင်းနားထောင်မှာကျွန်တော်တို့ကအသက်ဆောင်တဘောကြရတယ်ဟုတ်တယ်မလား။အဲ့အဲ့လိုမျိုးပြောချင်တာနည်းနည်းလေးဟိုအပိုက်တွေချမ်းလိုက်တဲ့ဟာမျိုးကာဘာဆိုင်အသက်ဆိုတဲ့ကလေးတွေကို
นั่นแหละสิ่งที่พี่บ้าลูกจะน่าจะต้องมาบ้าเลยเนาะตุลุมาคุยมีอะไรสิจ้าบ้านเนาะฮะปัตมาอุตุมาเราอยู่ยังต้องสรุปได้หรอว่าเงยตุงมูบ้านเนาะถ้าเราอยู่แต่นักเสนอชอบในปีวันนี้มาที่อันนี้เนี่ยสรุปเคล้าเงยตุงมูตัดเชนลีปีเรียกอาจารย์เราที่มามามูตัดเชนลีบ้านเนาะมามามูอาจารย์เราเออมามามูเลียอาจารย์เราโกมูโมทีเบราโกมูโมทีเบราสุริยะอาจารย์เราอีเดียมูเลียบ้านเนาะโกมูโมกูไรเล่ใจเดตุกูไรเล่ไอโอsupport ลงไปเลยบ่เนาะโอ้ตุกุรายโอ้ใจรู้บ่เนาะสรุปตะเช้นซะตินเนี่ยไล่เช่นญา12นายเราจีตินไล่ตาเอ็นดิโอญา12นายเราจีกะจินเลยพี่สู้แชร์เนี่ยท่องจอท่องชอบตัดตัวไปบ่เนาะตัดตัวไปสรุปคาจารอเปาะบาเรวีบันมุลีก็รอเนี่ยไรมาชื่อมาบ่เนาะสรุปคาจารอคุณน่ะเปาะตัวโหลเวลูอัดตาลีท่องปะบียาลีสูรุษิงกูอ่ะลักขันมาเรเจซุเลตินเนี่ยพี่รอซุซัวเปาะตัวโหลอำนายเปาะอ่ะเนาะอายไปเสร็จพี่รอไฉ่ทาบ่เนาะไอ้มิวสิควิดีโอลีပြီးတော့အဲ့တစ်ချေအကုန်လုံးဆိုရင်360ဝန်းကျင်လောက်ကုန်နေပေါ့နော်။ဟောမွားဆူဆိုလို့ရှိရင်လေအမှုပညာကြီးမရှိဘဲနဲ့မန္တလေးကနေတခုတကအပင်ပန်းခံပြီးတော့ကူညီပေးတာဒါပေမဲ့ကိုကတိတက်ရတယ်နော်။ဟိုနေဖို့ထိုင်ဖို့စားဖို့တောက်ဖို့ဒါလုပ်ပေးရမှာပဲ။ဝတ်စားတွေမိတ်ကပ်ဆိုလဲဆူဆူဒါလီဝတ်စုံဆိုလို့ရှိရင်လေပါဖက်ညီညီကူညီမန္တလေးရလေအချိန်တိုအတွင်းမှာတကယ်ကိုချုပ်ပေးတာအဲကိုခီနာတို့ဆိုလဲအရန်ပင်ပန်းခံပြီးတော့ရိုက်ပေးတယ်ဒါရိုက်တာတွေဆိုလဲလေစီစဉ်နဲ့သူမမချောဆူဆိုလဲအရန်ပင်ပန်းနဲ့အစာအဆုံးလေကိုကကြတော့ခလေးလိုပဲနေရခါကြတာလေ။ทําเองแหละกูอ่ะตะตะลุตะละ15ရက်ซ้ายไอ้คาจ้าตะตะลุถอดได้ยะสรุปกูซ้าขึ้นน่ะไอ้ฉะจุยไข่น่ะไอ้ฉะไข่เนี่ยคาจ้าก็อายยี้ป่ะเนาะเปาะเสียแล้วก้าวเนี่ยอำนาจใหญ่เลยอายยี้ชื่ออำนาจเปาะเนี่ยตะเกเรเป้เสร็จดิมัสซูโซเลยลงว่าลุคจี้โหเนาะลงว่าเชนไล่ตาโหลงว่าอนิคันเซียโทโลคิกกับปုံซันမျိုးยี้เนี่ยยกแทบไล่ตาเนาะだส่วนตู้ซูยังเป้เสร็จตาพี่มัสซูโซจะอาชิเสียก้าวเนี่ย no complaint ตะเกเรกู complaint ไม่ရှိเลยအလုပ်ပညာရှင်လို့ပြောလို့ရတယ်အလုပ်လို့ကတိတ်ဆိတ်ချမ်းသာဖို့ကောင်းတယ်ဟိုရတုကတော့အဲ့လိုမျိုးလူနည်းနည်းလေးရွေးတယ်ဟိုစိတ်ချမ်းသာတဲ့သူမျိုးနဲ့အလုပ်လုပ်တာပို့ပြီးတော့ဟိုများတယ်ကိုကိုယ်တိုင်လည်းသူများနဲ့အလုပ်တွဲလုပ်တိုင်းလည်းကိုကြောင့်ဘူးမှစိတ်နောက်ရှင်မဖြစ်စေချင်ဘူးအစိတ်ချမ်းသာအောင်ကိုဘာလုပ်ပေးနိုင်မလဲဆိုတဲ့အရာနဲ့လုပ်ပေးတယ်ဆိုတော့ဒီတချင်းလေးကတကယ်ကိုအမှတ်တရဖြစ်တယ်ပေးလဲပေးဆက်ခဲ့တယ်အခုလေနွယ်စုတချင်းလေးဆိုလဲနွဲ့နွဲ့လေးနဲ့စိုးလိုက်ရင်ကောင်းလားမသိဘူးစိုးပြနွယ်စုပြစိုးစုပြနွယ်စုနွယ်စုတချင်းလေးကိုဘာလုံးမလဲကြည့်သူနောက်ကလည်းကြည့်နေကြသူဘာလုံးတော့မှလဲသူကြည့်ရလေးကိုလည်းစစချိုက်ခဲ့တော့လို့ဦးနဲ့သမီးလို့တချင်းလို့ဘာသမီးတူအာမိုက်တရားဆိုလေကိုလည်းအားကြောင့်ငါတို့တချင်းလေးကိုလည်းဟိုတတိချာချာလေးအခုပြင်ဆင်ပြီးတော့အာလုပ်မယ်ပေါ့နော်တတိချာလေးလည်းရိုက်ဖို့လဲစီစဉ်ပေးနေတယ်ပြီးတော့ဟိုခုနလိုပေါ့နော်မဆူနဲ့ရိုက်တဲ့ပုံမှာအားပေးတဲ့သူအများစုရှိတယ်လို့တချို့လည်းဝေဖန်တဲ့သူအနှဲငယ်လည်းရှိနိုင်တယ်ဘာလို့လဲအမှုပညာရှင်တွေရိုက်ပါလားဟိုမင်းသမီးတွေရိုက်ပါလားဆိုတဲ့အချိန်မှာအမှန်တိုင်းပြောရရင်ကျွန်တော်ကဒီ LGBT ကိုလည်းအရင်ချက်တယ်ချက်တယ်ကျွန်တော်စပ်ဖို့အရင်ပေးတယ်ဟုတ်ချစ်တဲ့ခါကျတော့မဆူးဆိုရင်အရင်ချစ်စရာကောင်းတယ်ခုနကလူထောင်ထောင်မောင်းမောင်းကြီးနဲ့တကယ်မမမိုးပေါ့သိရမလားအဲ့လိုမျိုးကြီးကိုသူ့ကိုတင်တင်စည်းစည်းချစ်တယ်ချစ်တယ်မို့ဂရေဆိုတဲ့မမမိုးကချစ်စေချင်တယ်သူ့ကိုရမောင်းကြီးနဲ့ဆိုတော့အဲ့ဆိုတော့အဲ့လိုမျိုးပေါ့နော်ဟိုအလုတ်တွဲလုတ်ဖြစ်တာပေါ့ကိုကိုတိုင်းလဲချစ်တဲ့ပေါ့ပြီးတော့ချစ်တဲ့သူတွေလဲမဆူးမဆူးလဲအများကြီးရှိတယ်အဲ့အတွက်ကြောင့်မို့လို့မဆူးနဲ့ရိုက်ဖြစ်တာပေါ့အခုလဲຫນွေဆိုးလေးကိုစဉ်းစားစေပေါ့ဘလို့လေးလဝင်ကောင်းမလဲအကောင်းဆုံးတော့ပေးဆက်ပြီးတော့လုံမှာပါပဲဝေဖန်တာတော့လက်ခံပေးမယ်ဘသူမှတော့လေကိုကိုအစဲခံမို့ကိုပတ်ဆက်အကုန်ကြကံကိုအပင်မန်းခံပြီးစိတ်ဒုက္ခရောက်ခံပြီးတော့ဘယ်သူမှတော့မလုပ်ဘူးလေနော်လေးလေးနော်မင်းပြောလိုက်ရင်အနွယ်ဆိုးပြီးမှကို့ဘက်ကိုလေးဘယ်လိုမင်းကလေးလိုတရုပ်စားခါဝဲလိုက်အကြားလေးတို့ခါဝဲလိုက်လို့လေးအဲကိုမင်းကတော့သူချက်ပြောလိုက်အဲ့လိုလေးလားဟုတ်လေကိုကမင်းကလေးလိုပဲပြောနေတော့ကောင်းလေးတစ်ခါအဲ့လိုဟိုအဲ့လိုချလိုက်ရမလားချလိုက်အဲ့လိုချလိုက်တော့မင်းဆိုဟိုဟိုအရင်ကဆိုရင်တော့အကုန်ဝိုင်းဆဲတာလေအခုကြတော့ဟိုတရားမှာတယောက်နှစ်ယောက်လောက်ပဲပါတော့အတယောက်နှစ်ယောက်ကလည်းအကောက်တူနေတယ်ဆိုတော့တိတ်ဖိမလာပါမပြောတော့ဘူးကောနော်ကျွန်တော်ဆဲလို့ဆိုပြီးတော့ကျွန်တော်ပြန်ရန်တွင်းနေတဲ့အထဲမှာမပါဘူးကောနော်အဲဒါသူဆဲတာသူ့အောင်ဆဲပေါ့အဲအဲ့တော့ဘာဖြစ်လဲဆိုတော့တချို့ကြတော့ဟာဘာရှင်းလေးအတူလေးနားထောင်အရင်တော့တိမ်မြုပ်နေတဲ့တခြင်းဟောင်းလေးတွေဖော်ထုတ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပေါ့ကွာကိုကိုကောင်းတဲ့ feedback ကိုပဲခံစားလိုက်တာပေါ့နော်အော်ကောင်းတာပဲပြောပေးတာပေါ့ကိုကိုတိုင်းကလည်းမကောင်းအောင်လုပ်ထားတာမဟုတ်တကယ်ကြီးကိုကြိုးစားတာအရင်ကဆိုရင်ဖြစ်ကလက်ဆန်ရလိုက်တာပဲ NDB တပုတ်ကိုနှစ်ရက်လည်းရိုက်လို့ရတယ်သုံးရက်လည်းရိုက်လို့ရအခုကြတေချာပေါ့ခုနပြောဆိုတေချာလေးကိုယ့်အောက်စီစေးရိုက်တယ်နောက်ပိုင်းလည်းကိုယ့်အောက်စီစေးရိုက်တယ်ဘာကြောင့်ဆိုတော့အဲ့လားလည်းပြိတ္တနဲ့ကိုယ့်အပ်တဲ့လုပ်ငန်းပေါ်မှာလည်းကျွန်တော်တို့ကတန်ဖိုးထားတာဘာကြောင့်လဲဆိုတော့ကိုယ့်အခုဆိုရင်ကျွန်တော်တို့ကြောင်းကြရီအပ်တယ်လိုက်စေးအဲ့ဆိုတော့တေချာလုပ်ပေးတယ်ကြောင်းကြသူကြောင်းက quality အကဇလန်းအစားအဲ့လိုခါကြတော့အပ်တဲ့လုပ်ငန်းရှင်ကလည်းကြည့်တယ်ပြိတ္တကလည်းကြည့်တယ်အမြင်ဆန်းလည်းဖြစ်မယ်ပြီးတော့ဟိုသူတို့တကယ်ပြီးဆက်တယ်ကျွန်တော်ဖုန်းနေနဲ့မရဘူးကင်မရာတွေနဲ့ရိုက်တာပေါ့နော် professional ဆန်တဲ့အလုပ်ပဲလုပ်တဲ့ခါကြတော့အကုန်လုံးကလည်းဟိုလက်ခံကြရတယ်ချစ်ပေးကြရတယ်ခုလိုဒီလိုအခြေကြီးမှာခတ်နေတဲ့အချိန်တော့ဒါကျွန်တော်တို့လုံနေတဲ့ဟာကိုသူတို့တွေနားလည်ပေးကြတယ်ဆိုတာဒါတော်တော်လေးချစ်လို့ကျွန်တော်တို့လည်းကျွန်တော်လေးဟိုအနည်းပြသမားတွေတည်းသူတို့တော်တော်တန်ဖိုးထားကြတာပေါ့နော်ပြည်သူတွေအားလုံးလည်းကျေးဇူးတင်တယ်အဲ့ဒီအတွက်လည်းကိုရောအကောင်းဆုံးဖြစ်အောင်ပဲနောက်ပိုင်းဆက်လုပ်ရမှာပဲရှိပါတယ်ဟုတ်
เลี้ยบ่าวอ่ะมุตุเลี้ยซอยิงกูตาไปจนเอาเอมวยซาเลี้ยๆวะจนเอาวะฉิกเกอาบิเรตูริอาลองเจซุมายิตินมาเรอะคูโลမျိုးเฉินนี่ฉิกกาละมาบาเปียวๆอาลองโหสိတ်ชันตาอองนี่ซูจินมาเรอารมณ์เลยสิทธิ์ชนะกูจะมาจาวาสิลูกสมองเราต้องมีบาร์เลยจันทร์รู้ตุยนี่อยากแกอินเทอร์วิวเลยอะกระทรวงเลยอะสิ่งเราเชื่อมีอาปากเกลือเชนเลยจันทร์ว่าคนลูกยาดียาเนี่ยต้องมาเลยเนาะเจสุว่าจันทร์เลยตุลูบาร์ไปบ่เนาะตุลูบาร์ไปตุสุดาวเนี่ยได้ตัวกงปีวายสิกูวิ่งเลยนะดีล่ะกูตุเรตุมาเนี่ยสับย้อมไปกูตุมาเนี่ยกูไม่เชื่อจริงตุลูเนี่ยกูอาไม่อยากตุเรตุมาจริงเนี่ยปลุกกูอุตส่าห์มาที่บ้านเราอุตส่าห์มาแล้วตั้งตาเลยกูวิ่งเลยนะเจสุเดินมาเนาะเจสุเดินมาเนี่ยเอเจนจ้ามาปีกินจ้าบาร์สิบ่เนาะ